ဟာဇင်ဟာဒါဒိသံမူလကသဗ္ဗာယကာရီတေခဏယတဆေချောဒါယုတိနိဒံသံဟောဇံယဒူရူတိဤနိဒူရူတိဇေနိဒူရူမူသံဟောဣဒဂနေဇေဒဇံယဒူရူသံနေအမြဲမပြတ်တာဒူရူရှိဤသာလျောက်ကဒူရူဒီနိမရှိသံဟောဣဒဂနေအထုသောဇံယဒူရူ ဟန်လျောက်ပါဒီရာဒူလူရှိဤဟန်နိုင်အမြဲမပြဒူလူမရှိသံဟောဣဒဂနိုင်ဇေဒဇံယဒူဒူဇံနိုင်အမြဲမပြလေဒူလူမရှိသံလျောက်ပါဒီလေဒူလူမရှိသံဟောဣဒဂနိုင်ဇေဒဇံယဒူဒူဇံနိုင်အမြဲမပြလေဒူလူရှိဤသံလျောက်ပါဒီလေဒူလူရှိဤသံဟောဒူလူမျိုးတွေဇံနိုင်အမြဲမပြလေဒူ ဟန်လျောက်ပါဒီလေဒူလင်းစီသောဟန်ရဒူဒူအထေဆုံးဖြစ်၏အကြီးဆုံးဖြစ်၏အမြတ်ဆုံးဖြစ်၏လွန်ဆုံးဖြစ်၏အမွန်ဆုံးဖြစ်၏ဟန်ဥပမာတော်ကမမတဲ့မျိုး၏မျိုး၏ဖဲ့နေတံဘုဒ္ဓံတည်းရှိ၏ရှိဥတဲ့သောဘသောဘတဲ့သောဘကြီးကိုလိုအလုံးတို့တွင်အမြတ်ဆုံးဟုဆိုရတတ်ခဲ့သူဟန်ဤဒူသာလျှင် ဟိုနေမျိုးတို့တွင်ဆန်၌အမြဲမပြလဲပြုဇာလျောက်ပါဒီလေပြုလို့ရှိသောဆန်ရသူသည်အထေဆုံးဖြစ်၏အကြီးဆုံးဖြစ်၏အမြတ်ဆုံးဖြစ်၏အလွန်ဆုံးဖြစ်၏အမွန်ဆုံးဖြစ်၏ဟုမိတော်မူ၏ဇာဇာပြသည်ဤသာကိုမိတော်မူ၏ဆိုရန်တို့သည်ဇာဇာပြ၏စကားတော်ကိုလွန်စာမြင့်တဲ့ဝမ်းမြောက်ကြလေကုန်၏ သင်္ဇာပင်ညာသမတုသုံးနိယတုငါးဆယ်ငါးတုတို့ကဲ့သို့ဘုရားတို့ဖြစ်အပ်ကုန်၏ဇာနာတန်ယုတ်ကြီး၏ခန္ဓာဝကတန်ယုတ်ကြီး၏